ကျွန်တော်တို့ဆက်သွားမယ့်အရာကတော့ပရမဟုဆုံးအဒံလေးအဝါနဲ့ဖြတ်ခင်းတဲ့စာချုပ်ချုပ်တွေဟာပျက်စီးသွားတဲ့အခါမှာဘသူကပို့ပြီးတော့နစ်နာတယ်လဲဆိုတော့ကျွန်တော်ဒီလေးပြန်ပြီးတော့ပြောကြည့်ချင်ပါတယ်အဒံလေးအဝါလေးပပဘီကမ်ဒန်တော့အရောအခင်အဟုဒါဆုဘီအဟုဒါအလုံးဖောက်ပြီးလာမင်းတို့ဟဲ့နူလနာကတဲ့တန်တူဆောင်ဆက်ကမ်နာရောတကဟန်အဟုဒါဆုလို့ဒီမေးတော့ခေါ်ဆက်တော့ဒီတော့တက္ကမလေးတော့ပို့ကြည့်လို့မိသားစုပြတ်ဖောက်လို့ပြီမလေးဖတ်တော်အောင်ဒီလိုချင်ကြွေးမိသားလေးခတ်တော်တော့ပြင်းတယ်လို့မို့သူကတတိယရက်ချင်းပဲလောရဲ့လောရဲ့ခတ်ဒီကအဘပြီတုံမှာပထမတည်းလို့စီမလွန်အရောမိသားပဲလောရဲ့ဒီချစ်အဲ့တော့အဲ့ဒီမှာဘုရားသခင်နဲ့အတန်နဲ့ဧဝကျမ်းမှာဒီစာချုပ်ပြတ်သွားတဲ့အခါမှာဘသူအနစ်နာဆုံးလဲဆိုတော့သူတို့ဆွေးနွေးကြည့်မယ်ဆိုရင်တော့တော်တော်ခက်တယ်။ပါသာသဒုဒါရီရဲ့စာချုပ်တဲ့တိုင်းတိုင်းတို့ကဘသူနစ်နာတဲ့ဆိုပြောရင်တော့အဲ့ဒီကိုယ့်ဖက်ကပဲကိုယ်ကပြောတာများတယ်။ဩလင်းနဲ့မရဆိုတော့ဇနီးရလည်းနစ်နာတယ်ပြောတယ်ယောက်ျားလည်းနစ်နာတယ်လို့ပြောမယ်။အိမ်စာချုပ်ပြတဲ့ရောင်းတဲ့လူကနစ်နာတယ်ပြောတယ်ဝယ်တဲ့လူကနစ်နာတယ်လို့ပြောမယ်။အယောင်ဝယ်စာချုပ်ပြတဲ့ရောင်းတဲ့လူကနစ်နာတယ်ပြောမယ်ဝယ်တဲ့လူကနစ်နာတယ်ပြောမယ်။ကျွန်တော်တို့ကိုယ့်ဖက်ကနစ်နာတာကိုအားလုံးပြောကြတယ်ကျမ်းမှာတရားမျှတတော်ဆုံးဖြစ်ချက်တာခဲ့တယ်။အဲ့ဒါအတွက်ဆိုရင်ပိုင်လုံးအခုပြောတဲ့လောပညာချမ်းတွေတအားလိုအပ်တယ်။အဲ့ဒီပညာချမ်းတွေမရှိဘူးအဲ့ဒီလောတွေမရှိဘူးဆိုရင်နစ်နာတော်သူနစ်နာတော်တဲ့လူတွေကမမြင်တော့ဘူး။အဲ့တော့နစ်နာတာမြင်ညီမျှတဲ့အချီကိုမြင်ပေးနိုင်တဲ့ຢာကတော့လောကမြင်ပေးလို့ရတယ်။လောဆိုတာဒီနေ့ခေတ်ဥပဒေပေါ့ကျန်စားတော့ပညာကျန်လို့ပြောတယ်အခုခက်ဆိုးကဥပဒေလို့ပြောတယ်ကျွန်တော်ချင်းတို့ကြောင့်တော့ပြတည်တိုင်ဟောတဲ့တော့ပြကံတည်စဉ်းစားတော့တခါတော့ဥပဒေကတည်ပဲခိုင်းဥပဒေတော်တော်လေးခန့်ခိုင်းအဟုတ်တာဆုံးတဲ့အဟုတ်တာတိုက်ရုံနေခါအဲ့တော့ပြခေါ်ကျွန်တော်ဥပဒေဒီမင်းတို့တည်မာဇွန်လောင်အရဘိဟာဇန်ခန့်ဥပဒေနေခန့်ပြချက်ခေါ်ကိုချိုးသမားကြီးအတွက်ဆိုရင်ဥပဒေဟာဒါအရေးကြီးတယ်ဒါအရေးကြီးဥပရိယစံတက်ချမ်းတာအရေးကြီးတယ်ဒါပေမဲ့ကိုကျိုးသမားဆိုတဲ့ခေစဉ်ကဥပရိယထိန်းချုပ်နိုင်တယ်ဒါပေမဲ့ဘုရားသခင်ရဲ့အလိုတော်လိုက်တော်သူတွေကတော့ဥပရိယနောက်မှကျန်ခဲ့တယ်ရှေ့တက်သွားတယ်ရှေ့တော့သဘောတရားတော့ဥပရိယပေါင်းခတ်တဲ့သဘောလူတယောက်ကတဲ့ကိုကျိုးရှာလာပြီးဆိုတော့ပေါင်းခတ်ပြရတယ်ဘုရားလိုတော်ရှာရင်တော့ခဲဝရောက်သွားတယ်တကူရောက်သွားတယ်ကိုရပါတယ်ကျွန်တော်ကတော့အာဒမ်နဲ့အေဗီနဲ့ပတ်သက်ပါလာဘီကမ်နာရောတိကဝေဘပတ်သက်ခါအာဒမ်နဲ့အေဗီကအလုံးအောင်အဆုံးတော့အမလည်းအဆရံအမလည်းအဆရနာအမလုံးခင်းတဲ့ဆရနာအမိတာအနေတော့တော့ဒီတင်ဆရနာအမဟဲလို့တင်ငင်အမဟဲလို့တင်ငင်ဆရနာအဆရလေဝန်ဇာတော့ in the image and in the likeness of God. Adam le evi bala sallam amma ahe image leng le lo dingin likeness chung le lo dingin samadis. Image timi zo leng le lo nak. Likeness timi zo chung le lo nak. Phaya shin Adam le evi phan sin le chi ma le tu ne tran tu tran tu ang le phan sin tha le a pye mai ma tran le tu le.အတွေ့အမှန်မှာလည်းဖြစ်ချင်းတူအောင်သူဖန်ဆင်းထားတယ်။ဘုရားသခင်ရဲ့စိတ်ဓာတ်ကိုရနိုင်အောင်ဖန်ဆင်းထားတယ်။ကျွန်တော်တို့ကဘုရားသခင်ရဲ့တရားတူဖြစ်နိုင်တဲ့စိတ်ဓာတ်ကိုလည်းရနိုင်တဲ့ဖန်ဆင်းခြင်းကိုခံရတယ်။ဒါပေမဲ့ဆရာနဲ့ဖြတ်လိုက်တော့ဆုံရှုံသွားတာပေါ့။ဘုရားသခင်ကတူမခိုးတော့ဘဲနဲ့ဆရာကတူခိုးရုံနဲ့စိတ်ဓာတ်နဲ့လင်းတကတူမင်းကွန်ဆုံဘွိပါခနွန်းပထျန်နွန်းကြောင့်လို့စိတ်ဓာတ်နဲ့ကြောင့်ဟောက်တယ်ပတ်ချင်နည်းလေးကချုံလို့စတဲ့နည်းလေးတော့ဟောက်တော့တာကဆုံးတတ်တာမင်းလေရတရောမင်းလို့အာဒမ်နဲ့အေဗီနဲ့ကဆုံးတတ်တာဘွယ်ပလေးဆုံးအဆုံးတတ်ပဲအမေမေအဖာအဆောင်မေအလုံးအမလုံးတို့တဲ့ဆောင်မေကဆုံးပဲနင်းနေတော့ဝေကတော့ဖတ်တကအခပင်တော်နေတော့နန်ဖာလဲတော့နန်လည်းလာပြမနာခင်နန်ဆုံးတော့နန်ဖာလဲကဆုံးတော့လေတော့ဆုံးတော့ဆုံးကြတဲ့ဆုံးဖတ်တတ်ကတော့ဖတ်တတ်တော့ခဘတုခတော်နဲ့သူတကတော့အဗရာဟံနေခဘပဝန်ထိုင်အဗရာဟံဘပဝန်ထတဲ့အဗရေချွန်ထန်ဒီကအတူသူဘပန်းစေတဲ့ရမ်ချရခအပေကြီးအုံပီ
lo song song hu ji ma do song song hu yin san bi le da ma abraham le phyakyan pyan bi lo saka pyo le kha ma tharou saka pyo le kha ma abraham le phyakyan bi lo do 6 ko bi bi lo tu ne tu ni me lo kari pi lai le a le ha wo chi le kha ma ba tu ya de le so lo phyan thakin a tu shi chin ha အမနာမစင်လာစုပြည့်တဲ့ကောင်းမြတ်တဲ့ကြီးပွားချမ်းသာခြင်းနဲ့ပြည့်စုံတဲ့နေမြင်မှာနေထိုင်ခြင်းထက်ဘုရားသခင်အတွက်ပို့ရည်ကြီးတယ်။ကျူဘဘကမန်ဇောတကဟင်းရမ်ဇာအံကဝီဘဝနဲ့ဥပိမိခာရမ်ရှင်ရမ်သာပတိန်ဒမလုံးမီစီပွဲသာတုမီဥမေပတိန်ဥပိလုံးနာပင်ဘဝပစာကြီးရုံးစံဇေရမမင်းတို့နီးတယ်ပထမလုံးကမခလုံးပထမလုံးကမခလုံးစားကတ်ပိုက်ဝတ်မမကျွန်တော်လူသားတွေကဖယားသခင်မပါဘဲနဲ့တက်ရှင်လို့မရဘူးဖယားသခင်မပါဘဲနဲ့တက်ရှင်ခဏတော့မတက်ရှင်လို့မရဘူးအဲ့ဒါဒီမှာတော့တွေ့ရတယ်ကျမ်းစာမှာတွေ့ရတယ်တနည်းအားရှိတယ်ခွဲတော့ဘုခောကန်ဘုခောတောင်မတ်ခတာဘူးဘယ်ပါပတဲ့ဣသရေလမိနာခာအစ်ဂျိဗရာမင်ဆန်အချွတ်နိုင်မောဆစ်ကဖိနိုင်Moses ဖိနပင်ဖိနဘုရားသခင်အစ်တီလာလူမျိုးတွေရဲ့အေဂုတ်ကိုပြန်လှည့်ပြီးတော့ခေါ်ထုတ်ပြီးတော့မောရှေခေါင်းဆောင်ခံပြီးတော့ဦးဆောင်တယ်တနေ့တနေ့ရသူတို့ရောက်တဲ့ခါမှာတော့မောရှေကတောင်ပေါ်တက်ပြီးတော့ဥပဒေသွားယူမယ်သူတို့နေပုံထိုင်ပုံအသက်ရှင်ပုံမှာအခက်ခဲဟန်တားမရှိအောင်ဥပဒေနဲ့တားဆီးဖို့အတွက်ဥပဒေသွားယူမယ်အဖေနိုင်ဟွန်ခဒန်ဖန်တေကမောရှေစနိဟံဘောပစနာဥပဒိယပလာပလိုင်လောသူဥပဒိယသူလမ်းမပလောင်ငါဟာတင်တဲ့အန်ဘိုင်ဘယ်လောင်ဟာလာခန္ဓာမန်ဖတ်တေကဆလာအန်တလောင်ငါဟာတင်ကအမခဟောခုလ်ပြတ်သူဥပဒိယကပလာပလိုင်သူတို့ခန္ဓာဒီရောက်တဲ့ခါမှာတော့လောင်လမ်းခီးမှာတော့လောင်ကောင်သူတို့ကျွံပြဲမဖြစ်အောင်လမ်းမဟအောင်ဘဝမပြတ်အောင်သူတို့ကာကွယ်ပေးမဲ့ဥပဒိယကိုသွားယူမယ်တောင်းပန်တာလောအလောင်ပဲမောရှေအတံပေါ်သွားပြီးတော့ဥပဒေကိုသွားယူတယ်။ဒါနဲ့သူတို့ရပလာအောင်ဖြစ်နိုင်လား။ဒီခုနမောရှေအတံပေါ်သွားပြီးတော့ဥပဒေကိုသွားယူတယ်။မောဆစ်ဆိုတံဆောင်ခတာပကဲ။တံဆောင်ခတာပကဲဥပဒေရပလာ။နေဆုံးလိုက်တယ်လား။တံပေါ်မှာတို့သွားတာရသေးစေပဲကြားတယ်။ဒီတဲ့လူမျိုးတွေကဖယားမပါမဲ့တက်ရှင်လုံးရတော့ဣဇရေလဖွင့်တာပတ်ချန်လုံးနိစုံလီရုံခေါ်လုံးနိစုံလီတဲ့ခါပတ်ချန်လုံးနံခေါ်ပါကလို့အာရုံခဇေန်ဒီသူတို့အာယုံတို့ဘာတောင်းစတာလဲဖယားဖန်ဆင်းပေးပါလေဖယားမပါမဲ့မနေနိုင်ဘူးပတ်ချန်လုံးစတဲ့ဟောပတ်ချန်လုံးနံခေါ်ဒီလို့ပတ်ချန်လုံးနိစုံလီရုံခေါ်လုံးဖယားဖန်ဆင်းပြီပါတဲ့ဖယားမပါဘဲနဲ့မနေနိုင်ဘူးတဲ့ဖယားမပါဘဲနဲ့ရက်လေးဆက်မနေနိုင်ဘူးတဲ့ဒီနေ့ညမှာကြည့်ပါလားမြန်မာလူမျိုးတွေဖယားမပါဘဲလို့မနေနိုင်မနေ့မိုးလင်းဖယားဆင်းညနေအိမ်ပြန်ဖယားဆင်းသူဖယားမပါဘဲလို့တက်ရှင်လို့မရဒါမဲ့သူဖယားမပါတက်ရှင်လို့မရတော့ဆန္ဒအားနဲ့ပါလို့လိုက်လေရုပ်တုပေးလိုက်တယ်ပတ်ချက်လုံးလည်းမခေါ်ဘူးလို့ဒီဆုံးလိကျွန်တော်ဆက်တန်းနေတဲ့တော့ပြောင်းတာရှိမြလည်းတော့ပြောင်းတာအာရုံခပထမဆက်တယ်ပထမကပေါ်ကြလို့မောဆစ်ကလည်းပထမကမခေါ်လို့ရတယ်အာရုံကလည်းအစ်စ်ပထမဆက်ပြောင်းလာလိုက်နံရိပ်မြေတဲ့ရှိရတဲ့ကူလို့ဆက်လိုက်တယ်ဒီအာယုံမနေလို့ကဲဖယားလုတ်ပြီးမယ်တင်းတော့မှရှိတဲ့ရွှေငွေရတနာတွေအားလုံးလာပြီပါတဲ့ဒီလိုမျိုးတွေဖယားနဲ့ပတ်သက်လာတော့ဘုံပေးတယ်ဘုံပေးတယ်ပတ်ချန်ဆက်တဲ့ကအမြဲမျိုးတဲ့တက်ကောတက်ပါကနင်းနေခရစ်ဖာဘယ်တဲ့ဟေးကတော့တော်တော်လေးတစ်ချက်ရအောင်သူကငါပြလေးထဲပြီးတော့ချင်းစောကမှလေးကနေပြတဲ့ပေမန်းနင်းလို့ကဒီချက်မမီပြန်လာပတ်ခါလာတော့ဖွာလောက်ဆောင်တမ်တဘလိုက်လို့အဆုံဘိကဇန်ဖာနာစာပုံလေထလာပေကန်ဒုကိုဆိုတော့တချင်းဆိုပြီးတော့ငါပြက်လေးကိုတခါလဲချက်ပြီးတော့ရှစ်တညပေးတော့လေတဲ့စိတ်ကမကျေတတ်သေးဘူးတဲ့ခန္ဓာကိုယ်နဲ့ဝိညာဉ်နဲ့အာလုံးပေးချင်ပါတယ်ဆိုပြီးတော့တချင်းဆိုခဲ့ပြီးတော့ဘုရားကျောင်းပြထွက်တဲ့ခါမှာတော့ပေးဖို့နေနေတာတာခြေနံပတ်တွေ့ပြီးတော့ခြေကနံတွေ့ပြီးတော့ခါလဲ
前大部分出张了，前头看的他妈过了，只能前包开嘛，是为了对我表扬表扬看下的。跟那个我们黑发包做表扬表扬这个表扬，啥部分人啥啥部分人咱们切个腿，尾巴切了个包过来，那表扬就上来了的。真的话，当没当没了，别的不嘛，你也可以做那个了。以色列人不拿做，按水量问题，人家蹦的小三轮车了个。他说：“水利局的来了，我弄数笔了都还要培养潘森来的。他说潘森他在培养哈的，一直在轮流的潘森他的。去干练，去上法拉天，干法拉看，去干嘛罗汉他卡不会没事嘞？上法拉我去干去，你看，干挺漂亮，他那啥子来？是什么？你是干什么？哎。干什么？什么？去搞谈什么？俺们那老多过来是，给那个老没做，没老是老多过来的。可清明节这个皮皮，把皮肉做好了，我们就烂了的。让我们你这个人烂了，我说真把道理的。别那么就断了，那从来都死又死了，喏，困难掉了你家的又得了。好了，我前面看谁在做老的，我什么情节了么？啊，苦了！亚伯拉罕那培养亲我，那多少？培养亲亚伯拉罕那多少？你亚伯拉罕嘞？喏，你多照顾我背的，但没没那种我心没的。让这个白来。能嘛嘿，够唔来？春花春，你就是别人咁。咱们家下白鸡也咁拿多点，别咁拿多点，你自己的别咁拿多点的先。啊，咱别个亲爹怎么说？那个莫拉讲卡，别咁拿多点，我们是别咁拿很多。阿罗家你别咁拿卡多钱。这地，阿咱们那娃娃都没开的，没空的，别没的。跟嘛嘿，春种种的都冇。กันนอนยังไงไรมอกันตกเข็มตรงจะไรนั่นดูมอดิสาชุบเป็นชุบไทยเนี่ยสาชุบที่มีจู่เช่นสาชุบที่มีชิวก็บางมาชิสาชุบที่มีอารมณ์อะไรไอ้ชิจิระตรงชุบไปบ้างเลยเป็นคำนับตัวที่มีปัตุมเฮียเป็นปีบิกอาจจะลำบากวันนี้จงเป็นคำนับยันเต้นู่นเลยว่าจะกันที่คำนับอาทิตย์สิ่งปะขัดนักกันนี่เป็ดใจที่จะไรเดินไปตำนานกันนี่เป็ดใจสุดละสาชุดได้มาดิเรื่องเมียสาชุดพิจารณาสาชุดมีเงินเสร็จตัวลงมามีเงินคนนี้เป็ดใจสุดละเป็ดใจนักก็เฟ็ดละสัตว์สังเยติสาวเช่นสาชุดนั่นมันเนี่ยเอลิสัตว์สังเยติสาวก็ด้วยตัวอื่นตัวนักขมิ้นชิมเป็นนักขมิ้นซะนั่นน้องก็ไงเลยกันน้องก็ไงเลยกันตัวนักก็ตัวใจดีมีปัญญาปฐมนักการท่องไว้แล้วที่มีจะเจอสัตว์ช่วยจอยลงได้สักคนกันเด็กเป็ดจะกินอะไรกันกันน้อยกันยังไงไรกันท่องไว้แล้วกันอุปีเล็กน้องสักคนกันเด็กเป็ดจะกินอะไรกันน้อยกันยังไงกันท่องไว้แล้วกันอุปีเฮกเฮกกันเด็กเป็ดจะกินอะไรกันน้อยกันยังไงกันน้อยกันยังไงเด็กห้องมันกันท่องไว้แล้วจะเจอแบบกำนักเองสุดลำบากสิอาดังเขาจะนักแบงค์ไล่รถที่นั่งจะอาพี่อ๋อสังนักแบงค์ไล่รถนักชื่อไล่รถนักลำไล่รถนักชักไล่รถนักคริสติกาคนทั้งนั้นเสียไล่รถยุ่งตรงนั้นเขาจะพี่อ๋อสังสองอาเรียอาตีมาตีมาอีดอตุกขันจุนทำเสียงเคฟักโลถ้าเกิดชิดเดียวเนี่ยก็นักข้องไก่เนี่ยมันเอาแล้วมันชิดเป็นเนี่ยคิสอาปูรังมาเลย
dulem loi kristina ke afak tu mo judas reli di so kristian ma di so ni de de kat lo ti na lai da de tak ki lo judas sakaru go atin tu atin lo ki kista ga lo ayan na ra be judas sakaru ga bu khan sa ma de tu ma che be ne nan da shakespeare ye sa ore ma de ma che to le ong ka nan nan da ma ong mi lo na le de no Onganan. Machibele Onganan that chili in a petta. Puwil Tamuzi and Telos and Telos Leo Peppy Simulu Chile. Chichi! The needle, come like that. Meaningful. Lunyeri was a rule, no? Lunyeri to no abitimale, no? And then that she did Yari Alonga, Tamuzi. อปอญญะลุเรยะริอาลองหายีชิมะตองยีซาทายแลเนตตาราชิเรยีซาฉิตุยืนเนตตาราชิเรฉิตุบวะโหยืนเรียกมาแลเนตตาราชิยายีได้เนาะตรุบาลุเรซอยีมะจีอูตัมโมชิมะชิยายีจีซองเวมินิงสิโบติมาอาดัมเนเอวันเนตักเกจัมมาลุเรซาชุเกตัมโมจีโกสาราผะสีละเวสาราผะลุตตะปะตะละตรุอะผะชินะผะตะมะโหอะกุเอราอับราฮัมโหผะกันเปียนโด เกมมาอิชอนซูซาดูมอเดจันนอมาเนติเนอดูสเมียนะสกาเปียวชินดาอะบราเปียวชินเนนัมเบอร์1งาสกาวอมีนะนาถอมมะลาเดนาถอมงาละเมียนะกองจิปิเมเดนาถอมเมกองจิปิบาตะติยามะชูพอกยะบุนอมะชูพอกบุนอมะชูพอกบุฮอมบิซาซอโชเล ซาซอโชเล Di Eden Uyen to go from behind, Nima Adana Ewa Machido. To go from behind, Abraham ne Payatakin as Sacho Chu Lady Havu, Abraham Covenant Lukore, Sacho Ludia Sachobo. Abraham Covenant, Abrahamic Covenant. Abiyahane Payadakin Sancho Abraham Le Bekamna Eli Abraham Le Sancho Abraham Le Bekamna Ha Boypane Bia Kamti Zedi Nate fanatu di Tase kamin oh, really kamin mumi tase bantu and got lying. Vanilla mumi are fibatu and got lying is really planet on lady. Abraham of Pianas, I don't know, me on Gongji be a belong to Gongji be a little bit. Me, sweet same you said. Ha. Pin a Gongji machine at the long ghetto. Gongji and I did it, Jim Yaghetto. ปวามะပြီးတော့တကဘာလုံးကိုပြတ်နှံမယ်အာဗြဟံကခလေးကမွေးသေးဘူးအာဗြဟံကဖန်ရီလို့ပြတ်ကုန်ကောင်းစာချုပ်ပြန်ဒီစာချုပ်ဟာပရမစာချုပ်ကိုပြန်တက်ရှင်ခိုင်းတာဘုရားကအာဗြဟံကျမ်းမှာစာချုပ်ချုပ်လိုက်ဒီစာချုပ်ဟာတဲ့မကြံခင်မှာပြေဝလာပြီးတော့ อิติละနိုင်ငံတော်ဖြစ်လာတယ်อิสราเอลคิงดอมဖြစ်လာတယ်နှစ်ပေါင်းတထောင်ကြာလာတဲ့ခါမှာတော့ကွန်ထောင်ခဒါဇွန်ဒေးဗစ်ပင်နာရတ်ဇန်ဒေးဗစ်ဒီอิสราเอลပင်နာရတ်ဇန်ကွန်ထောင်ခဒါဇွန် ตรุษาชุชุละเลยฮะเนี่ยป้องตะทองปี้ละเลยคํามาတော့ดาวิดมีจี้เยอิติละနိုင်ငံတော်ဖြစ်လာတယ်ဆိုတော့အဲ့ဒီကျမ်းပိုက်ကတော့ခုနကပ္ပဝုကျမ်းနဲ့ကျွန်တော်လာပြီးတော့ကပ္ပဝုကျမ်းခိုင်း1 2 3 4 5 6 7အရင်ဆုံးလာတဲ့အဲ့ဒါအရင်ဥယျာဉ်ရောက်ဆက်တွင်ကပ္ပဝုကျမ်းခိုင်း7မှာအာဗြဟံခုအာဗြဟံပြန်လာပြီးတော့ခုဒါဝိဒ်ရောက်တဲ့ခါမှာတော့
ကဘာဥကျန်ထွမြောက်ရကျန်ဒေါ်လေရကျန်ဝတ်ပြုရကျန်နောက်ပြီးတော့တရားဟောရကျန်ယောရှုမှတ်စာနောက်အဲ့လိုဆက်လာပြီးတော့ခုတော့ဇက်ဇွင်ဓမ္မရာဇဝင်နဲ့ရာဇဝင်ချုပ်ရောက်လာတယ်ဆက်ပြီးချုပ်ရောက်လာပုံထွက်လိုက်တွေးကချင်မီပြတ်ဂျင်းစစံဘခလာမဲ့ဘခလန်ကထောက်ခေပမာပရပစရိယခန်အဲ့အဲ့အဲ့တူမီအာဒမ်လေအဝေးဘယ်ပါဟဲ့ကမ္နာအရောနာကောင်ကဘုန်ချင်းနွားသိခတ်နာကဘုန်တော်တေကတုဆိုင်ဒီတာကအဗရာဟံကောင်ကဖန်အဗရာဟံကောင်ကဘုန်ချင်းမီတွေအဗရာဟံခန်အက်ဆိုဒတ်မောရှေစတေအက်ဆိုဒတ်နွားခန်အာအက်ဆိုဒတ်ဒီနုခန်နံပါတ်နွားခန်လေဗီတကတ်ဇနွားဒေရှောနိုမီဇနွားဇောရှွာနွားချန်ချက်စတိမီစာကျစ်နေတဲ့တရားသူကြီးမဆာတရားသူကြီးမဆာတော့ဘဝလုံးနဲ့တွေ့ဒေးဗစ်ပင်နာတဲ့ဘန်းစံဒေးဗစ်ပင်နာဒေးဗစ်ပင်နာခိုင်ဇာဗစ်ပင်နာအတိတ်ကဒါဝိရဲ့နိုင်ငံတော်ဟာဣသရေလနိုင်ငံတော်ဖြစ်လာတယ်ဆိုတော့အေဒင်ဥကျင်ရတယ်ပြီးတော့အာဒမ်နဲ့အေဝဲမောင်းထုတ်ထားတဲ့ဘက်ရောက်သွားပြီအေဒင်ဥဒင်းတို့မင်းအာဒမ်နဲ့အေဝဲအန်တော်မင်းနာခိုင်တောင်းလင်ဖန်စံတောင်းလင်ဖန်စံအတတ်ဆုံးအဲ့ဒါတုံခန်အာဒမ်နဲ့အေဝါနဲ့တိလောကလည်းဖန်ဆောင်အဲ့ဒါတုံခန်ကအဖုန်ပြန်ဆန်နေဣသရေလပင်တော်ပြန်အဲ့ဒါအဲ့ဒါတုံမတုံအနုံဟာတဲ့နေဣသရေလဖွင့်စတာအာဒမ်နဲ့အေဝါအဲ့ဒီဥယျမနေတယ်လို့အသက်ရှင်မဲ့လို့ညာဣတိရတို့မျိုးတွေအသက်ရှင်ရမယ်အာဒမ်နဲ့အေဝါနဲ့အဲ့ဒါတုံမေအန်ချောင်းမေချောချောညံတဲ့လေနောင်ရင်တော့ပြန်တဲ့ခါဣသရေလပေါ်နေချောအန်ချောင်းစံဣသရေလပေါ်ဆံပေါ်မှာညာကမ်ညာကမ်ကုံထောင်ခတ်အန္တကောတိကစံတည်နေပေါင်းတထံတို့ချစ်တဲ့လက်ခါမှာတော့ဗာတွေ့ရတယ်ဆိုတော့ပြေတနာကြီးကြုံလာတယ်ပြေတနာကြီးကြုံလာတယ်ကုံထောင်ခတ်အန္တကောတိကပြေတနာငန်ပြန်တွန်းဇိပဇာရန်တွန်းအဒံပြေတနာတော်မြင်တံပြင်းကောက်လိုက်တို့ကြုံတွေ့ခဲ့တဲ့ပြေတနာရောက်များစွာရှိပေမဲ့ဒီပြေတနာတွေကိုစမ်းစာကားနေပြီးတော့ကျွန်တော်တို့ကြည့်တဲ့ခါမှာဒီနေ့ချက်ချက်ပြဲပြဲမကြည့်ရသေးဘူးပုံမဲ့ဖော်မယ်အခုဒါဝိခင်မှာကြုံရတဲ့ပြဿနာကဒါဝိကနေပြီးတော့ဖယားသခင်စကားနာထောင်တဲ့နေရာမှာတချင်ကလေးကိုနားမထောင်လိုက်တချင်ကလေးမနားမထောင်တာဒေးဗစ်နေပထရတော်လာငါ့ရဲ့မြတ်ခတ်ဝိခတ်တဲ့ငါ့ရဲ့လို့သူဝိခတ်တဲ့ငါ့ရဲ့လို့လျှောတဲ့စီတော်မှမင်းတို့ပခတ်ထားမနေမင်းတို့ပြချူမန်ဒါဝိကဖယားရှင်စကားကိုတချင်ကလေးနားမထောင်လိုက်တဲ့အချိန်လေးမှာပဲလူတယောက်ကိုတတ်လိုက်တယ်မိမကိုလူလိုက်တယ်စစ်တကြီးတယောက်ကိုတတ်ပြီးတော့သူ့မိမကိုလူလိုက်ပြီးတော့သူ့ဇနီးဖြစ်နေတိမ့်ပိုက်သွားတယ်ထူးဆန်းတယ်ဖယားရှင်စကားတခါနားမထောင်ရင်ဘဝဘယ်တော့ပြတ်တယ်ဆိုတာစနေယုံကြည်သူတွေကဆာရဏနိုင်ငံမှာနေတဲ့လူတွေကဖယားရှင်ကိုလုံးဝမကြိုက်တယ်လို့ဖယားရှင်နေမှာနေတဲ့လူကဆာရဏကိုလုံးဝမကြိုက်ဘူးနင်ညာစီအာဒမ်နဲ့အဲဒီဖာစေတံပင်တော်မင်းအနေပတ်ချင်တယ်လို့ဝန်တခင်ပတ်ချင်တယ်အပေးတိုင်းနဲ့စေတံတို့ပဲလို့ဒီဘက်မှာတော့အာဒမ်နဲ့အေဝါအမျိုးကြီအတံလေဟီအဒမ်လေအလီဖာလေကစီချုံလေဟီအဗရာဟံဖာလေနန်တန်အဘမအဒမ်လေအလီတဒမီတွေဖြစ်သွားပြီလားပေါ်ပိုင်းဟာအဗရာဟံတဒမီတွေဆိုအဗရာဟံတဒမီတွေကိုဣတိလနိုင်ငံတော်လို့ပြောတယ်အဒမ်လေအလီတဒမီတွေကိုဇန်တန်မီဖွန်ဟီလတလူမျိုးကြီးလို့ခေါ်တယ်ဟီလတလူမျိုးများတဲ့အတံလေခဇန်တန်ဖွန်းတန်တီအချုံလေခေအဗရာဟံဖွန်းဣသရေလဖွန်းတန်တီအဘကိုဟေဒတလူမျိုးများလို့ခေါ်ပြီးတော့အပေါ်ပိုင်းကအဗရာဟံမျိုးများဖြစ်သွားပြီဆိုတော့အဘမှာဟေဒတမျိုးများလို့ခေါ်တယ်မှာတိုင်းနိုင်ငံမျိုးများဆော့ပါတယ်အီဂျစ်နိုင်ငံတို့ဘာဘူးလုံနိုင်ငံတို့အရှုရိနိုင်ငံတို့လောကမှာရှိတဲ့တိုင်းနိုင်ငံတရုတ်နိုင်ငံတို့လောကမှာရှိတိုင်းနိုင်ငံတွေအားလုံးကဆရံနဲ့ဆက်တယ်လို့တယ်အာဒမ်လည်းအဝိတေဖာမြတ်တေစေတဟန်နိပိတ္တိုင်ဒါပေမဲ့အပေါ်ပိုင်းမှာဒါဝိအဗရာဟံကလည်းဒါဝိကြီးဣသရေလမျိုးရဖခင်နဲ့ဆက်သွယ်လို့လေအဗရာဟံဒေဗိတ်ယံဟိဣသရေလဖုန်ကပထန်ဟန်နိပိတ္တိုင်ထံလေဟိစေတဟန်နိပိတ္တိုင်ကျွအန်ကလကဟိထိုင်တန်လံမ်ဘီယံအောက်တတိုင်းကြီးရှိတယ်
黑的大路没有面呢，一点路没有面也讲嘛。人强一路我们是有养关系的，起码都养关系的。人大面下来，一直面下不拉干，让人变的，一路让人变的，就让人变的咋看？知道吧？人大面呢，一直面下来，杀人做人都会杀人做人嘛，知道吧？欺骗你听到吗？人在面的时候，面来，安到哪来？安到环境哪来？哪人爱没看杀人做？哪人爱都没看他了吗？哪人爱都没看见你？哪人爱没杀人做？黑了单都没有了呀！一点单都没有了，都攀比了，顶摆比了，那斯卡那创了六六奖品的顶摆的，斯卡那么创造都没有了，没有比王多，天天比的，天天真看呀！哎呦，那为啥你要别人弄的看嘛？是你的，没事吧？也到了，没事吧？我明白也来听嘛，都要根本的，我屋里也我得不来的。我超级十多级屋里也我得不了，十多级屋里也我得不了，都是你的不是吧？我顶不来。เราไปบาอุริยาคาถายอนุปิคาอัลลาฟ้าปอยฟ้าเบสบาฮุลาลุมฮาลาก็เป็นหมอเป็นหลบที่อยากไปกอดที่อัลลาคลีกูสามีคลีมุยเลยฟ้าปอยฟ้าขึ้นดีกาเดวิญญาดูตุกข้าฟ้าข้าอันดูตักดาวิกาตาชิลตลอดคู่เลยที่เนี่ยปุ๊บจะยัดตาชีลาอะไรขยันเลยที่เนี่ยปุ๊บยัดตาชีลาอารมณ์ดีกว่าเนาะนี่เสียมเลยกันเสียมีทันทิ้งมาถอดเร็วอันเงินเต็มมีทันทิ้งปุ๊บบางท่านเองเสียมีทันทิ้งถอดตัวเองไปก่อนดูจี้อะไรมาเลยคู่เลยที่เนี่ยปุ๊บกำลังดีเนาะคดีจะปุ๊บมาบอกตัวเราตัวมาคู่เป็นเลยรู้มั้งเช่นนั้นจะคู่อ่ะมั้งเนาะดูจี้อะไรมาคู่รู้ยัยยัดได้คู่เลยที่เนี่ยปุ๊บใจฉันว่าเราหาตาเราไม่รู้เยอะหรอกนะฉันฉันรู้ชื่อทำไมหาตาเราเลยสิเราลายจังเลยตัวหาตาตัวมังเองข้าจะก็ตัวที่เดิมแล้วเมื่อเดือนโน้นจะปวดจุดเลยนะมาเราต้องคุ้มสิเราเลยนะยิ่งมาสบายคุ้มเลยมั้งสิพนักคุ้มเลยมั้งสิเองจีคุ้มเลยมั้งสิโน้นเวทมีเชื่อเรื่องเดียวไม่เชื่อความชิมข้าอย่าดำเดียวลายจังจะไม่เชื่อกันตั้งต้นไม่เชื่อความชิมข้าอย่าดำตัว前面的话，他哭的阿弥了，哭的张不了大牙大齿的，不如哭的来说，他还没记了哦。另外，他要干的，他保住不了，阿弥达就被打回来。努了吧，看阿努吧，啊，三个钟来，这里三十个人钟，都要叫阿弥达回来了，明吗？阿弥达回来了，明吗？出来，哦，好啦，不中记了。明白耶，你每到这开的车比这开的三七千公里去了，这车里车这车里个超三米了，超太阳了。侬那个看别看那么多，那都保住那么多么？跟侬去做山水开的，别看这个穿那个 ADC 啊，准啊，帮助个这帮啊，车帮去跟走来，跟拍来，车帮来了，你老的车帮看穿的来，车帮看拍了。按漂亮来讲嘞，做漂亮个很做啊，做个没做啊，漂亮什么？这是什么？打草的看嘛，对吧？你不草嘛，草完了，草了都那是草了咯。马屁的嘞，是不？没嘛，看那看那哎，打草哭嘞。那么都要这么丢，要这么丢。按你比你看，开始拍下小浪嘛，哎，阿爸把那抬了。在安尼边呢，晓得个安个木来点的，阿晓得伊那看那不个嘞，强唐装啊，就得强唐装啊，不伊了吗？路路线嘛，对么啥业务？清唐的嘛，多啥了？安尼边呢，看石头看，阿晓得不看？明年个木来点帮个，伊那看那不落得，强唐不落得，阿不伊了吗？为啥做安巴卡想那许多问题？那看到这样讲嘞，讲完了变了，听完了咯，明嘛？是不是听完了咯？个侬，明嘛？怎么讲？那唐老八单那么叫路那么修哦，爱看起来路么修，弥补长期的路么修路那么叫说，没嘛钱那么修了，没嘛修了，因打对了，那边都停了。
kanu dia kola nu kha othong thang lo minan kha dong othong thang lo chok kha dong thong thang lo wi ho man lo tia ma ma si u ma si lo nga ming ma ma si lo nga le nga ta chok khu bi sai dong ma si lo tu le ta chok ni lo kha le ta khu bi lo sa me lo oh chin naw le ma sai bu ga ma si lo ta ka le chin naw le bi le nu bi mlo ka la ka i ve lai ja ti ကျန်စစ်ပြတ်လာခဲ့အဲ့ဝင်တဲ့မိနစ်ကဘုလားတဲ့ခင်ထောင်လိုက်တစ်ပြင်းခင်ထောင်ပေါ်အောင်နေကဲလည်းကနေပြတာအဲ့ဒီလိုဖြစ်စေတော့ဆောင်ပြတော်မိမလည်းတားချောက်စားနေလို့မရအောင်ကြောက်စားအော်ခဏလေးတော့ကောင်းတယ်အော်အတူတူပဲလားဆိုတော့အတူတူပဲအဲ့ဆိုအတူတူမိဘဆောင်တော့သွားဆက်လိုက်အောင်ဆိုတော့မိဘဆောင်တော့သွားဆက်တယ်ဆိုတော့ခိုးတယ်ဆိုတာကတကယ်တမ်းအပြစ်ဟုတ်တယ်လားမဟုတ်လားဆိုတာထက်လေတဘ
하는 책은 그래가지고 샤바르리아 이렇게 캐고 강지명이나 샤바르리아마 또 구매하래 강지명이나 보조에리아마 또 구매로 구상으로 오고 미따 강바르리아마 잠보에미하래 미따 비샤르리아마 잠으로 콜로진이하래 미따 소라 콜로진이하래 นึ่งเชียเชิงคองบาลเนี่ยมาท่องหัวตุดาเนี่ยเลยนึ่งเชียเชิงปีวันเนี่ยมาท่องหัวเสียมาดูเอ็ดดูว่าสาวบริหารเนี่ยตัดไม่ยาพยายามเชิดตาวยาโรตัวพยายามเชิดตากันนึ่งเชียเชิงคุณลดเชิงพยอมมาเชิงเนี่ยเชียเชิงวันเหนียวเชิงปอจุเอ็ดเนี่ยมาดูนี่เลยสารเป็นเช่นมาโร นั่งเช่าเช่นไม่ใช่ว่าจ้าเช่นทองจ้าเช่นยันจ้าเช่นสิทธิ์ใจเช่นนิ่งเช่นจ้าเช่นเด็กคงไม่ทุกเช่นอะคงไม่ใช่หรอเออแล้วเออแล้วตรงนี้แล้วคดีขนาดนั้นเลยชุดที่ก้าเซตันนี่เองอะก็เห็นแล้วมั้งอะก็เห็นได้ว่าเดวิดเนี่ยพ่อป้าอายุตุ้งเลี้ยงคนบ่อยบ่อยเป็นโปรเฟสชั่นหรอ แต่วิ่งกับตู้เต้าจ้าชีเดียวที่มาพยายามตู้สิวสิทธิ์เท่าไรภาษีเท่าไรเสียงไม่คุ้นกันควรละลายนึกจบอ่ะลายค่ะตัวนึงจบจากอันเดิมเท่าไรแล้วแต่ก่อนนี้แค่นี้ลายค่ะตัวนี้นี่เกี่ยวกับเขาดิเสียงว่าแต่ถ้าคนเขาละลายเขาจะจบเข้ามาก่อนที่จะจบ ลายชัดโคลาคันลายชัดอ่ะคู่เสียบด้วยฮะอาคองเลยคู่ตัวนั้นวิ่งอะไรเข้ามาเลยประมาณนี้เช่นดูนะคู่ตรงนี้อยู่แต่นั้นเต็มแล้วเนาะมันจะเข้ามาตัวนั้นจวนจิตตัวนี้มาเลยมาตรงนี้อย่างนี้เนาะคู่เราวิ่งมาแต่นั้นเต็มเลยคู่มาจวนตรงนี้คู่เราไม่จวนเต็มบ่ไม่ก็มาจวนเต็มแต่ชุดสามเนาะอ่ะคู่เราประมาณดู ต้องมีเงินเราเพื่อวิมานชิลล์ต้องมีเงินเราเพื่อตัวเองเนาะเอ๋ชิลล์อยู่บ่ดาวิกาตาอยู่ตาชิดได้จริงมาพยายามจะแก้โปรเฟกุสิบบิโรดาวิกุสารับโยคให้มาตัวเลยดิลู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 
Boy pan ikan prophet asam hoi prophet pan ikan devis nama kali boy pan top jagat sim lai mo di elo di prophet Simbia, Siminji, Dawi Minji, take care of your Pamela, Pamme, take it from Jamala, Chame, take a Yumla, you may, take a dream, take a Yumla, you may, take a Sumchevilla, Sumchevi, Kamia, the bullet, Kamiabe, Simi, Kamiabu, and Chede. David said, Wow! Allah. But
prophet pa na dek tak lai mo dek tak na khem lai mo ko khem lai na tong lai mo tong lai na khia tong mo khia tong nang ma da si zeng ka tuwa chang ba lo lo le so khan ya ma meng ma paung ya le chi pyo si de uriya ma meng ma tiao ba si da khan ya ma meng ma paung ya le chi pyo si de han wo a nga ma pi be ne Mengma dia orang sih, orang yang mengma guma, lu biro tu udah deh, lo payah tak nyampe apa deh. Nangjo nubi zakat sih nengai, tamtung nengai. Jono nubi zakat nengai ni ada dia dia belum ada orang tinggal ni. Orang yang nubi pakat deh orang ni kan ada curi amang ya amanat ha, dia boleh baju beti orang dia ni. Tapi kan orang daya deh. Tapi uriah mima ubiyan, dan uriah mesti roti bawi tak kaya. Solo tadi ubiyan kaya ni beliau tu ini. Uriah kalau tu beliau lepas cantong ah, lepas uriah cincang ni beli cincang kau tu dong. Solo ngah fakang sih mereka buat banyak lagi. Dawei tadi piara ni tu dulu. Dawei sembunyi dalam jangan jadi kalau dawei sembunyi. 七千米都跑不了，我到我拍天就落没啥土地了，安安嘞，安安不了，三箱不了弄大也不了，拉嘛跑不了，公里一冲不了，困难也弄弄，三箱米了，公里一冲米了，都不都比啊飘米了，我追米了，米单米了弄大也嘞。David看那发巴走，第二只这个退场，没办法，他俩表上来，第二退场。 就那个说那个爱吃好，对，说那个爱吃那多，为什么苦？不离啊苦，罗罗老五，你是你罗五零不离啊苦，为什么苦哩？不离啊，包给双爱吃那多，但不晓得看有听哪没？俺爱听不到，有听哪？不把那拉倒，俺爱听不到，亏不着，真老心着急的，困了开刀，不落皮，哪没说心着急的？ 培养的看，哎，单位困难也三项没了，都过都公立一项没了，别的项目了，当家的起码都困难没了，单立了，得先看一把，别的没得做，现在记得。该把这个路弄好。对面的当阿伯给，不来阿伯给，你是的罗了，我的不怎么破的，不离阿亏，公你是的从罗了，我的双眼睛都阿看不把你眼睛睁着了，阿发看你到现在罗了，你没个路，这个不莫名其妙的，做面对的还是的，把这说。 哎，都打哈，心里面撇烂的，心里面撇烂。哎，都打心里面撇烂，把撇烂的来是咯。阿皮个，都面子要交，特别咯，这里有顶白面，没得打心里面撇烂，不老见么来说，现在就不老见面咯，不老肉麻味咯，不老培养出个那么长白的味咯，不老见面了嘛，单调，很什么来说。 谁故意知道？骗人，骗人，弄这个，我谁故意拿的？David那个，把那个David看来，天色了，罗拉乌，你是不是乌龙啊嘞？不离啊，乌龙啊嘞，不怎么乌龙啊嘞，双眼睛那多龙啊，眼睛那发发看弄到色龙，这个问题啊，这个看那发发看弄来，啊弄到色准，啊那那这个看David的想法啊，别个嘞，发发看。 想不到问题来，想不到准这个，没那边的阿努比亚出于阿爸阿爸他一，阿努比亚出于发现的把想不到是这个，这怎么能说来的？别个罗汉，罗罗比当这边当他后面，他后面，说都来，你看你怎么说的？别个罗别个，你这个人当好好，没碰上好好，没他都当阿张好的一个户。 该么罗那木，该么那，就进来的。那发起仗，第二个第二个，那边的阿头一点阿块的，他的第二块的，龙天的第二块的罗那个白罗的罗的样的。就这个，伊在里面呢，伊想不让白阿出个罗么？第二的，这罗啊，那发作问题罗阿不阿亏，不怎么阿亏的，不离阿亏罗了，我哩阿在白上面阿发起这个阿。 第二块哩，阿头伊得第六，罗了下面，阿勒得啷别多个伊，阿出个罗么？点点的。大卫个
都打地皮都等于都等于玻璃杯哦，没得一杯咯。工地一个排位咯，一亩秋米咯，单单新鲜那杯咯。我那个木头面呢，他们杯吧，就不要了嘛。一点那个你身边有便宜的都不要了，说打便宜的我嘛，好杯咯，啥香杯，啥么打，他们没啥杯的，啥香杯咯。我主要是吧，都打地的还是嘛，差不多一秋米咯。他们啥的是吧，都有多少钱的都不要了。这个人讲啥呀？你别爱就冇。大卫个不要想都困了多，困了年，所以了多，长盘那个是的。阿刚一听说了，对啊，若成那黑，若乌米些，现在阿刚一听好对啊，阿别不咋头一，我把这阿龙发了，阿龙发了忘掉了，可把那个老表阿龙发了，现在阿龙啊。天天所罗门的白饭，那么多看嘛，所罗门白呀嘞！阿古所罗门装表情没？阿古罗，当我一个所罗门没比罗，所罗门几大比罗，所罗门阿古，当我一在十三比个亲妈嘞，当我面前所罗门个多新不人看来嘞，新不人看来看嘛多哈，所罗门啊，新不人看来，当我面前看来看嘛。培养的看啊，超看嘛，超看都没得用。大卫个呗，看来了。我把你所罗门看阿伯听所罗门说的，什么阿伦听的就五八新话，对不对？看公上边领的个准，所罗门看想不上阿伯。对不对？就所罗门看想不上阿伯困难，我把你阿伯没别的地方阿想了，阿伯长得勤劳。我把你。对比你所罗门想不上阿伯困难，我爸不听阿伯，我爸我对面看想了，就让对比你这个多，想不上么上来，一直外面碰 OK 哈不，那我过来了，这这个人都过，我把你安出罗门都过来，我把你安出门都过来了，我把你偏了阿伯王都过来，我把你偏了阿伯王都过来了，我把你他出阿伯王都过来，他出阿伯王都过来了，就让啊。我把你安全把个好位置了，给妈妈都没把你安全的好啊！就让个体写真，我把穿的啊来那个推来当中啊，安全很流来那个推来的。阿古大卫个大卫是没人比的，都低了没？大卫个都大卫把做的上啊，没有是没人比的，一点都没有错啊没？他们一点那都没有错个哈，这个肯定，这个肯定，阿张。培养的看没有，钢筋没变，没有欧洲那么好；平面没变，欧洲那么好；壁顶没变，欧洲那么好；西门林也欧洲那么好。哎，张，培养的看没有，西门也没壁顶，壁也没钢筋，壁也没平面，壁屋都来了。培养的看没有，石干嘛标没钱，一步走吧。石干嘛标没钱，一步走吧。培养的看没有，石干标的卡价嘛呗，一点两欧洲那边就拿去。啊，这主要什么的值得多？阿爸这个的亲们都得很，我把村里啊、当中啊、阿街来阿不退，来阿不退，我把那个村来接阿婆。所以我把路子来说，平阳的县都是干表我做，张某单位了，一大步走嘞。平阳的县只能是干表妹，所以苗林区比人单位了，一步走嘞。来，当个了，我们两个平常的话，你那个亲们都很，可平常的话很。David ni apa pa Solomon do opegi Solomon ta sura ay betoy mihi kan pala la ta pon chi mikra kai de wahin Hello hello eh ta ko ti wa lo mu era ta no aro ma pye tat bi me le ta no ma pye tat me ta no ne na le la lo ka mun ta ne twa bi Eri, awak belum ni mana? Kau pun dah aneh tau, kau pun patut kalau kau pun dah apa yang tu shock sedar tentang ini. Kau pun lihat ni kalau apa ni ni, oh jadi pamu ni mah boosted tu. Pamu ni mah macam ni lama tu kan? Nanti dia lama pun itu dia kau, kau pun patut shock sedar. Hello, tu jono cina mana itu nga? Tiang Hong siapa yang baca lese lo? Dawei ka Solomon simpan baby dan Solomon aji puzal jual tu, hari agak na tangan kamali. Jono ye cina jimu lada, mo cina tu kalada, mo luta ye tu kalada mo tu. Jono ah,
Aloe ni ne bena thome. Aloe song ni ne bena thome. So David ka Solomon shimin pe ya lo Solomon a le taw ma taw mi lo jit taw pu so la le nwa a kaung thong. Taw pu so bi ma phaya khan tu saka pyo le lo chano cha le. Cha ho che ko bo. Cha lo chano ya myin ma lo chano le nwa a kaung thong ji pu yo yin phaya khan saka pyo me a lu mi sin tha kha la bo. Chano ma nwa a kaung thong shi u.နောက်ပေါင်းတော်မရှိတော့ဘုရားကစကားပြောမှာမဟုတ်ဘူးအဲ့လိုပဲခံစားခဲ့တာပဲဒေးဗစ်နဲ့ဆာဆောလမန်ဆာဘရာပြန်နွားတောင်ဆောင်းလိုက်လို့ထွက်လိုက်တဲ့ကဟန်ဆောလမန်နဲ့တောင်ဆောင်းဘက်ကလေးကြောထောင်ခတ်နေတယ်ထွက်ရေးပဲဗနာချွန်တင်ကထေကထေတိကဟောဆောလမန်ကကြောထောင်ခတ်နေတယ်ဗနာချွန်ကဲကြောထောင်ခတ်တဲ့ထွက်ရေးတဲ့ဗနာချွန်တင်ကကြောထောင်ခတ်တာကြောထောင်ခတ်နေလို့ကတ်နေတာကွာဖိနံကွာကိုရီးယားနိုင်ငံရောက်တဲ့အခါမှာကိုရီးယားတရားဟောချက်နားထောင်တဲ့အခါကျတော့ကျွန်တော်စဉ်းစားတာထပ်ပို့ပြီးတော့တို့ကအသေးစိတ်လေးလာပြီးတို့တရားဟောတာတွေ့ရတယ်။အဲ့တော့တရားတရားဟောတာတွေ့ရတော့ကျွန်တော်အမှန်နားထောင်တော့တဘောပေါက်လာတာကိုရှိတယ်။ကိုရီးယားနိုင်ငံကဘာနဲ့ကိုရီးယားပေါ်နေခါခေါင်ခန့်ချင်းတကခန့်လိုက်တကတော့မလာတဲ့ကံချင်းမီဟဲအခက်လုံးနိုင်ပြီကမပေါ့။ process တခုတော့တွေ့ရဖို့အခက်လုံးမှာ process နဲ့ deal လေးစားtilly a sinning den so ne so khona huni de achim zera de kore bon achim jo solomon jo de jerusalem de de shafra ba unda palace nando solomon jo apa unda nando wa shafra ba nando yin de chang chunga ra ya ba thoi de ga de ni khada jo pa khada ba thoi akal le ya men de khat akal le ya men de khatအထွေနိခဒါချောပခဒါမထွေလာမန်တီနိခဒါမင်ကိုလမင်နိခဒါချောပခဒါထွေဘဘနာချန်လောကီလာမန်တီဆောလမွန်ကတံပေါ်သွားပြီးတော့စစ်သားဘူးဇော်တဲ့ခါမှာတဲ့ဆောလမွန်ကနွားတကောင်ကိုယူသွားပြီးတော့နန်းတော်အနေပြီးတော့စက်တမိုင်ဝေးတဲ့တံပေါ်ဂျစ်သွားဘူးဇော်တဲ့နွားတော့ကောင်းတတ်တယ်မိရှုတယ်ဘုရားကသူ့စကားမပြောဘူးမပြောတော့ပြန်လာတယ်ဆက်တမိုင်တနည်းမှာတဲ့22မိုင်သွားပြီးတော့နွားတော့ကောင်းနွားတော့ကောင်းပူဇော်ပြီးတော့ဘုရားကသူ့စကားမပြောဘူးအဲ့လိုသူခေါ်တယ်ပရမအရှင်မဆိုတဲ့ကျွန်တော်ချင်းတကနေစက်ခတ်အဘကလေးချောစက်ခတ်အဘထိုင်မန်ထောင်းနေတဲ့နေ့အကလေးပဲပလာချွန်တော့ရှင်းတရားตั้วပြီးတော့မိုင်ပေါင်း2200ตั้วပြီးတော့ဟောမိုင်ပေါင်း2200ဟုတ်တယ်မိုင်ပေါင်း2200ตั้วပြီးတော့နွားအကောင်တရားတက်တဲ့ဒီတက်ကသူစကားမပြောဘာဖြစ်လို့မပြောသလဲဆိုတော့ခွရာတိပြီလေဒေဗစ်ဆောလာအတော်လို့ဤအနပီဖာခါဆံဖာပဲအရာဒီမီကွန်ဆီကွန်စ်ဖြစ်လာမဲ့နောက်ဆက်တွဲဟာနဲတဲ့ခီးစီမဟုတ်တော့သူမစကားပြောဆာလမန်ကျွန်တော်တော့ကြောထောင်ခတ်ရဲ့အဘထွေနီထောင်ခတ်အဘကလေးမင်းထောင်ကလေးထောင်နီအဘကလေးချွန်ပြီးတော့ဆာလမန်ဟာမိုင်ပေါင်း2000တွားပြီးရက်ပေါင်း1000တွားပြီးနွားအကောင်တောင်ရစ်ပူဇော်ပြီးကျွန်တော်တို့ချင်းနဲ့ပြောဆိုနှစ်နှစ်နဲ့၈လလောက်သွားပြီရာသီဥတုနဲ့ပြောဆိုຫນွေမိုးဆောင်းတုံးစီပြခါလေးပြီအကောင်တောင်ပူဇော်တဲ့အချိန်မှာသူ့ရဲ့ရစ်ပူဇော်မီးရှုတော့မီးရပေါ်မတက်ဘူးဖျက်စကားမပြောဘူးဝဲထောင်ခတ်အပကလေးကြောထောင်ခတ်ထိုင်မဲ့အခမ်းဘယ်ခါနာအထထမ်းမီးခူပါလာပါလိမ့်တော့အလုံးမပေါင်းတော့အာစိတ်ကြရတယ်အဲ့ဒီမှာသူခဏအိပ်ပြောအလုံးအတော့သူကချစ်ကြတဲ့အိပ်တယ်ဘယ်ပါလဲဆောစိတ်ကြအလုံးကြပြီးတော့ခဏလေးအိပ်ပြောတဲ့အချိန်မှာဖျက်ခါသူစကားပြောတယ်ဘာပြောဆောမွန်မင်းကဘာတောင်းလဲတောင်းဆန်းဆောမွန်စစ်စစ်တည်တယ်ဖျက်ခါသူစကားပြောစားကိုရောကျွန်တော်ဖေကကိုရောရဲ့ကြုံဖြစ်တယ်တဝိကကျွန်တော်ဗေဒဝိကိုကိုရောအမြဲတမ်းစကားပြောတဲ့အတွက်တဝိဟာရှင်မြင်ဖြစ်တာပဲတဝိရလည်းကိုရောအမြဲတမ်းနာခံတဲ့အတွက်ကိုရောတဝိကိုကောင်းချီးပေးတယ်ရှင်မြင်နှစ်ပေါင်း40လောက်ပြီးတော့ဣသရေလနိုင်ငံကိုတနိုင်ငံထဲမှာ
United Kingdom ပူပေါင်းတဲ့နိုင်ငံတကာနိုင်ငံတွေလို့ပြီးတော့နှစ်ပေါင်း၄၀ဦးဆောင်ပြီးတော့ကောင်းကြီးရတယ်ကိုရောတုစကားပြောတဲ့အတွက်အဆုံးနိုင်ငံကိုရောတုကောင်းကြီးပြီးတယ်အခုအဖေကကျွန်တော်အမွေပြီးတဲ့ရှင်ဘုရင်ကျွန်တော်ခိုင်တဲ့ခါမှာဘလို့ဒီထဲမှာအဖေတို့ခိုင်တွေ့နိုင်မှာမဟုတ်ဘဲတော့ကိုယ့်ရဲ့နိုင်ငံနဲ့ကိုယ့်ရဲ့လူမျိုးတွေကိုအေးချမ်းတာယာစွာခိုင်တွေ့နိုင်ဖို့အတွက်ကျွန်တော်
sodoma, there is not a halal of a hal. There is not a halai, the garden. Kappa, David Khan, Namani, Ahmed, and that's one Lamani, Sambran, Tantar. No, no, I touch on a peg, Sambran comes from the Tantar. Israel, Punya, then Octari, comes from the Tang, Rambi Okoi, at the Rebai, Rawakape. Kappani, na okhol ai loe tia ka ti cha ka pa de bin ban to is a mi phun okhol na chim na ka duwe chim na ka pe khol ai mo moi pan de di kam per lai ti solomon rum la na ka hal la ka ti na ka hal lo sum pa na ka hal la di na ka hal lo chim na ka na ka hal cha chim na kam per lai sham pa ha man ma sa ni sham la si mi dia te la la ga nang ma tu di chim na lo Rum nak percaya lah, nama saya sembrang simbian, dan nama tu merum sembrang malo. Sumpah nak percaya lah, nama saya sembrang simbian, dan nama tu sembrang malo. Tiada siapa. Payah lagi nak solo mo, kipi yang ngapi me. Me yang aku, cinta down melu tinai, me yang cinta matamu, bondku, anu bo down melu ngapi oli ne matamu, pinya libe down esurore, me yang ngapi ngapi me. Men de ajin ma lut khe bu do shin min ni a long a min ma shi de pinya wo lut wo shi ma mo shin min ni a long a the ya pinya wo pe me shin min ni a long ya a the ya chan da chin wo pe me shin min ni a long a the ya bong chi chin wo ma pe me lo pe lai a pe ka a pe ti ga chun ti ga hen a pe chan a ko solomon ga shin min Kanji ada le, penyah si ada le, cendah si ada le, dua pete, dua pete, sah pamiya sah penyah si biro, cendah biro, bongji le, apa nak ni, letem tu arume, bongaji, asinain, jadatwa, nupi tongkat tu. Main mata tongue. No, we must not do good of similar, you know. Got a drone and a main mata tongue. Elma, through yet. It is a kind of document. Majaji, Kunaya, Majing, don't yell in the Pyongy. The road Chinchong, the Maram, Majaji, the young Majing, and Lia, and the Piano. Who Maram, Majaji, Kunaya, Majing, and Lia, or Tonga, you read 700. And 300 concubines. Majajia Kunaya, she be your Majanga, Tonya, you be on the tongue. You may. Yet on the tongue, Babu's already, I may make my tongue. Payalik is a kind of dog in my life, a second that you're on the tongue, Noah on the tongue. A cook on the yellow, Payakin, Zagalam tongue, I make my tongue. Pyongyang. And you may make my tongue, Tayman, but love teeth on the dua. Memang juga, loba cik dia jauh, faro tu minang juga. You see, asyik-asyik bapak, nak semua faro tu minang juga. Nubi tongkat hati ni, nubi lalu cundi kau semua lai lalu sana. Nubi cundi tu, nubi tak, nubi hati ni. Hati ni, nubi tongkat hati, faro penuh dengan hati ni. Zila tu hati. Faro penuh jangan, Jerusalem akan, Egypt dia ini dengan sakyak. Pharaoh demi ujung tu demi mahukoh, Pharaoh demi dua, Jerusalem itu bama, ekor tu Egypt dan dia payah zaman sahbi deh. Elu ni nebe pelajar sekarang nama tangjung dua kisah sahle. Sahro bapak lade, nak semua pelajar ni, sahcukah dua lilu sulah. Sulah sahcukah lilu sulah le. Solomon ini. Abraham lepoi pakai lagi bekam nak dikah, aku pati lom.
Abhupatilo. Solomon Abraham Abhupatilo cha boy baba chena chinhon. Solomon ma phaya ta khin ne Abraham cha ma che sa chu do ma li sa ro le kha ma phaya khin ya ye do ta thobi do ba lo de. Solomon ma yu le. Ba lo yu le. India nai na go ta chen chen lai. Acha.Solomon boy pa khaze rel dilo ja be kam na kha upa dilo ja be pa thin no be pa thin no ma ko dilo to Israel am bi ga chen ni a chen chen ni a chen ni a po pai chen ko lo a e de la lu myo se myo tha de a po pai chen ko na myo be tha lo de Solomon ga a le a po pai chen ma be se myin phit da Solomon min ji shi myin phit de Jerusalem myo pai ko na chen me pi lai de Solomon ရှင်မြေမလို့တဲ့တိမ့်ပိုက်ခန့်နေမြေလက်မှာဆယ်ပြူတော့ထားလိုက်။ဘယ်ပါနဲ့ Solomon ကြီးချွတ်ချွတ်ခါလာပြောင်းချန်တိရလာပြ။ဒေးဗစ်ချွတ်ချွတ်တဲ့တော့ဘာသာပတ်ရကချက်လိုက်။နာမချွတ်ချွတ်တဲ့ကချူပြီးသားပြချူပြီးသားနေ။ Israel ရဲ့ဖလိဟိခါချွတ်ချွတ်ပါရင်းချန်ပြပေး။အပတ်အပတ်ဒေးဗစ်တော့မိုင်းလာခါပတိအချက်တပေး။အမတော့ရေတော့တော့လက်တွေကချူပြီးသားတဲ့ဆောင်ရွက်ပေး။သူအဖေဒါဝိရနာခံချင်းလုံးစုံတော့မရုပ်သိမ့်မဲနဲ့ဆောလမွန်နန်းတော်မှာထားပစ်ခဲ့ပြီးတော့လက်ထားပစ်ခဲ့ပြီးတော့ဆောလမွန်ကောင်းကြီးရဲ့အားလုံးကိုပြန်ရုပ်သိမ့်လိုက်ပြန်ရုပ်သိမ့်တော့ပါတွေ့တယ်လေဆိုတော့ချက်လေဟင်းဇေရောဘုံရောဘွေဘာဘုချုပ်ကြီးဇေရောဘုံချက်လေဟင်းဆောလမွန်ဖပါရဟဘုံတည်တဲ့ချင်းမြောက်ပိုင်းလူမျိုးဆယ်မျိုးကိုကိုချုပ်ကြီးဂျေဟောဗာမှာဥဆောင်ပြီးတော့တောင်ပိုင်းလူမျိုးနှမျိုးကိုဆောလမွန်သားဖြစ်တဲ့ရေဟောဗာမှာဥဆောင်လိုက်တယ်။ရေဟောဗာမှာကြီးညာတဲ့ဆိုတော့ဒီမြောက်ပိုင်းကိုချုပ်ကြီးဂျေဟောဗာမှာဖိရားလုံးတပုန်ကြီးလို့ကြီးညာလိုက်ဆောလမွန်ဖပါရေဟောဗာမှာဆံရာလကဲထလေကိုစွန့်ကြည့်ရောမှာအဖွဲမီနာမီဖွင့်ပထာဟာတပုံမစီတပုံချင်းညာရေးထလေပေါ်ခါဆောလမွန်ဖာလကပတင်ထတ်တော့ပြန်လို့စီပြတယ်ထလေပေါ်ရေးအန်နီစ်အန်ခွာဟေးယူဒာနိုင်ငံနဲ့ဒီယူဒာနိုင်ငံယူဒာနိုင်ငံတောင်ပိုင်းမှာရှိတဲ့ကျော်တဲ့ဟောပေါ်မှာနေပြီးတော့ငါတို့ကတဲ့နော်ဆောလမွန်ရဲ့တပ်သမီးတွေယူဒာမျိုးတွေဆိုပြီးတော့သူတို့နိုင်ငံကိုယူဒာနိုင်ငံလို့ခြင်ညာလိုက်တယ်။နောက်ပိုင်းသားတွေကိုဓမြတပုံလို့ခြင်ညာလိုက်တယ်။ဆောလမွန်နဲ့ခြံလေဟိမိုင်ဘတ်ဆောလမွန်ဖာရန်စီရဟဘွန်ပေါ်ဟိယူဒာကမာဂျေခြံလေပေါ်ဓမြတပုံပြတင်လိုက်။ခြံလေပေါ်တော့လည်းသူ့ပဲလို့ကန်မဟိဒီဖန်တာမိကန်စီန်ဒီဓမြဒီလိုအစ္စရဲဒီလေအစ္စရဲနိုင်ငံသူတို့ကလည်းနောက်ပိုင်းသားတွေလည်းငါတို့ကလူများစုกว่าဆိုပြီးတော့ပြောတယ်အစ္စရဲနိုင်ငံလို့သူတို့ခေါ်တယ်။နောက်ပိုင်းသားတွေသူတို့တို့အစ္စရဲလို့ခေါ်တယ်တောင်ပိုင်းသားတွေနောက်ပိုင်းသားတွေကိုဆမာရိယလို့ခေါ်တယ်။အနေနဲ့ပဲလူများစုကတပုံဖြစ်သွားတဲ့လူများစုကနိုင်ငံဖြစ်သွားပါဘူး။သူတိကကျွန်းဒီရမ်နီယာတဲ့ချနေအဒမ်နီအဗြဟံဖာလန်စီဒီနိုင်ငံနိုင်ငံစလုံးကအဗြဟံတပည့်ပြီးတော့ဒီဟေလတလူမျိုးနဲ့ပြည်နဲ့တိုက်ပွဲဖြစ်တာပဲတိုက်ပွဲဖြစ်တာတိုက်ပွဲဖြစ်တာအဲဒီတော့သူတိကအတူတူကဝန်တန်တန်လာရင်ဆောလမွန်ဖာလေရေဟောဘုံနာလယာဟင်ဂျူဒာပင်တဂန်ရှမ်ပဟံပဇေကွာချက်လေဘိုချုပ်ကြီးရေဟောဘုံနာလယာရှမ်ပဟံကိုလက်ခတ် 21 Kings. And the Chedewa in B.C. Goya has said, I want to tell you. General B.C. Goya has said, I want to tell you. It is a good thing. B.C. Goya has said, I want to tell you. I want to tell you. I want to tell you. B.C. has said, I want to tell you. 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 I want to tell you.BC လကွာကွန်ကိုလင်းရှမ်ပရာအရကနာမနေ။ဩကြောင့်ပြတ်လို့လဲတော့ဟာလေဟာလေ sorry အပတ်စွန်။ကာလေကိုတခတ်ကာလေသိကွာ။အနောက်ချင်းနေချက်လေရှမ်ပရာပေါ်လေ
BC 920 마 시민 19바 통과도 장반자로 BC 916 마 시민 22바 통과도 하리 차례 뺀다 중앙엔 BC 적과적구린 BC 스리적구라 BC 적과적구린 BC 스리적구라 굶선히 중앙엔 상부랑이 빨리과 ข้างในเป็นอะไรบีซีจะกว่าแล้วก็เรียนบีซีทำงานแล้วส่งไปได้เพื่อจะงานเสียงประมาณนี้คนละขั้นตอนชัวร์ชิมีมาดูอย่างเดียวสิว่าจะมีบีซีเชื่อว่ามันจะสั่งเพื่ออะไรมีอะไรในงานมาชีวิตชิมีสกุบัสลงฮะพยายามที่จะการนั่งทำเป็นตบ้ามันปวดชิมีสกุบัสลงฮะพยายามที่จะดูรอไล่เดียวมันปวด แต่ยาวหมดเลยครับผมชักเลยเป็นนาฬิกาเสียงพระองค์ที่กว่าเห็นปักข้ามันประเทศดูเราสุดเป็นเราประเทศเราไทยเราดูที่เราเข้าเราสิ่งเดียวเสียงพระองค์เลยกว่านี้ปักประเทศเราไงเราจอมเป็นมาชิมีนั่นสุดบ้ามาชิมีนั่นบ้าก็พยายามจะกินงานนัดทำไม่รอดสักกูปานเลยนามาทำ นับปางเป็นนาทองเลยทางเลยเป็นนาข้นสัมปรางก็เลิกขันชวรีก็เลิกขันดังปัญหาเราลองให้ประเทศเราลองไงใส่กัวขันไงไปแล้วจะปัญหาไงจะวนชิมอะไรมั้งเจ้าสุภาพเฮจิกายะเฮจิกิยะเจ้าสุภาพสัมปรางไปเลยเฮจิกิยะสัมปรางเราลองประเทศเราลองไงเต็นนางนั้นจะเลยจะเล่าสัมปรางยันเลยจู่ท่านนางต้น อันท่านที่ดังต้นจุฬาลงกรณ์ไปปะข้าที่หนองเรดีชักเลยอิสราเอลเป็นนักฆ่าบีซีจะกว่าเล็กกุลินจะเสรีกุลากุมจะนิยาเห็นอิสราเอลเป็นนักฆ่าขวบยาวดีนัยอัสซีเรียสลานิจังเจนดานิสลานไบจังอร่อ เมื่อปัจจัยที่นี่นะยาจะได้เช่นมาพยายามจะสกัดลงมาทำช่องเลยด้วยพยายามจะดูในงานยกตัวในวิโรเมื่อปัจจัยที่เดียสีตัววิโรบีซีคนนี้นั่นเช่นมาอาชุริได้ที่ยึดจุ่มชุดตอนช่วยได้ยึดจุ่มชุดตอนตลอดจุ่มชุดเช่นมาพยายามจะต้องไปได้ลงวันนี้ไปเลยไม่ต้องมีกูพิเศษอีเดียอะไรงานงานจุ่มชุดขันมีเลย ไม่รู้เลยตัวที่ท่าเลยงั้นสกาวน้ำทองจมชิคให้ไม่รู้วันนี้บีดาโก้ต้องไว้ตัวเรียบร้อยแบบจำเนื้อสิโรพยายามจะแค่จะรู้ไปรู้ว่าจมชิคให้มาโมโหกูเลยตัวเราเราตะปงรีเลยสมัติเนรเงาเราเราตะปงโมโหกูเลยน้องแท้แค่เราเราสมัติมาโมโหจุดตัวพยายามจะแค่จีนจู่รู้ไปรู้มีอะไรจะไปรู้น่าขันชิ้นจังหวะจุดชิมชักเลยพอสลักในจังหวะไปบันทึกชั้นเรามันค่ะ นั่นอุณาอิสราเอลสลักกวดมีกันนั่งไงเราจะสลักกวดจังนั่นนี่เราคนนั่งไงเราเป็นสลักกวดเป็นอะไรเดียร์โปรเฟนอาชิมก็ไหนทางเลยบอลนี่เป็นอันตัวที่สุดการที่ทางเลยบอลจะไปบันทึกการตัดบันไดเราทางเลยบอลจะป้องสิจัดดันดันเราอัตัวตั้งนักเงาเจ้าลงเนี่ยจะสอบเป็นตัดดิมิเอนเซตันนั่นเราการที่ทางเลยบอลจะไปเทียนเบอร์ยี่นาจะมีอาบังฟาร์กเซอร์ตัดบันไดเราเดียร์ดีนอนเล่นนักขัดชิมดูเลยอาเบอร์ยี่นาลองขัดชิม ดีนะนี่นี่ฟินทับกันให้เราเลยได้ก็สุ่มกองนี่ฟินทับกองเองเอาเบลเมย์นักสู้ชิมันเทียมตุกนุ่งเอาทองเขาจึงเลยลองเอาบันนังก็สุ่มข้อโลกว่าเราสุ่มกองบันนังก็สุ่มข้อโลกแต่เมียก็แต่ยังบันนังก็สุ่มข้อโลกกระทิวตัวมันยี่บันนังก็สุ่มตลอดข้อโลกบันนังจะก็สุ่มมันได้โลกค่ะเบลเมย์นักจังเป็นตุกนายนอนง่ายนักค่ะอันนี้ทิมุโลจุฬาภรณ์ไปปานิเดียตัวบีซีจังอะไรสำเร็จแล้วก็รู้กันจุดดาร์มไปน้องฟอดี อรหันต์บาบิลอนสลักเว้ยเจตนาสลักในจังหวะจุดที่การพิสูจน์งานและสำเร็จประเวณจุดดาเป็นนาดาวอิสราเอลเป็นนาดาวอับราฮัมเป็นกำนันจ้าอรหันต์รีโลเป็นนักขัดชาวเบียดนาสลักเว้ยไหนอับราฮัมเป็นนาดาจ้า อรรถเราอับราฮัมเบกัมนาอรรถเราเจดีจะรู้มีอะไรชงาเบกัมนาจะมาโหรายเราดีอัตถรสเช่นไหนดี
아담의 애위 동화로 사촌 때 또 아래 아후 아브라함 내 자로 사촌 못 되고 다음에 아들 내미 저는 알아요 아 오늘 우리와 남을 이렇게 놀아 말로는 아우도 사하도 하니 파카 상어로부터 아정을 다음에 아후 아징디야로 파라다 카마로만 정보 반에 두드래 저 노웨이 오슬로 리세고 역하사로부터 아정미로 대열로 얼마니래 카마만 정보고 진희라래 카마로만 정보고 그를 가르쳐 아담의 애미 백감나자로 아브라함의 백감자로 올라오지는 것이나 백감자로 신나지는 것이나 하바이번논 자도 저거에서 가장 이거 오늘 내가 그런 훈시함 그런 뭐 보고 나서 저놈이야 난 성품을 바꿔라 내 성품을 바꿔라 되지 백감자로 신나 대로나 백감 신나 그 너도 백감은 나이로 이름이나 가 Biarkan di kami pekan, anjul dulu, anjai dulu. Anjai dulu, anjul dulu, Abraham saya kerokkan lalu di fantam. Cuma kerokkan lalu, akhirnya di sini. Akhirnya di, di kami taruh, kandungnya salah kuatnya. Salah kuatnya ini, aduk itu, salah baca, cuma kan, kan orang ngai, tanah siang kan, anjir sana itu, berbanyak tim. Kira biar tim naik, kum somsuri salah baca ngai, Kanjil bicanalai jadi BC zengale sombre lepruga ambakali kum somsri sajan ning siajun BC zengale kum leruga kiel dengan si kum somsri yang mati anjil no tak BC zengale kum lerugun kiel ni tok Asiria nami salasi minale Babylon nami salasi minajo anjil kiel Nehemia tepol, Ezra tepol, Zerubbabel tepol, tak kira cuman. Terusan tak kira cuman. Ankiar ini, Babylon namin, akal minda Asyria akal binakan, tak kira cuman. Ankiar ini, BC, Zengale, Heruka Ankiar ini. Zerusalem ka, Israelam ka, Delchan anizwa. Israelan kandil chanidom, BC ngaya da se chanma dhru sa bian la bi lo, iti la naino dhru bian di chanpo ya dhru chusa jale. Chusa yin, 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 ne bongta ya jala da dhru, ma di tong naino. Israel, benda kandil chanidom, anizom nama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 , ngay. Kumza khat arawi, Bi season ye pan, anjir khobilah. Kom zakhade kom neruk, anjir khobilah. Terus cuci sain, neruk meja tinai lor. Itu yang nengah neruk macam mana? Macam mana? Bapa tu ada, kering nengah leh cayap tu ada, kering nengah leh cayap tu ada, kering nengah leh cayap lah. Kering nengah leh cayap lah, Roma nengah leh cayap lah. Tanah saya kong. Sejauh mana sih dulu anjir muka? Kuluni dia awal tu ada, ni mana yang lupa. Kerik leh cek awal tu ada, jomah leh cek awal tu ada ni mana. Anjir kau di lom. Cuma apa yang acin hundi di BC tu dia hein. Acin lom mana acin di halo. BC tu dia hein prophet apa di halo. Prophet acin lom mana ni, anjuran ngai mika, ngai kau di lom cuma BC tu dia hein acin di halo dia apa yang acin di halo. BC tu dia. Terus itu ben, saya ada sejauh ni terus yang tahu lah. Itu yang orang yang cuma di Jerusalem ni orang teci de, bagaimana orang teci de, cuci bi teci de kama. Terus banyak di sana, banyak di sana kering le awal jauh le, nak bayar le jom mal le awal jauh le, saya tak kena balut le. Profesor membiro guru le sekarang membiro suruh sekarang biro tu aja lagi. Dia kamu nak tu, apa lo? Saya coba mempelajari me, profesor membiro, profesor membiro, BC ni ya, ni profesor membiro, ni bang ni ya, ni biro, BC tuanti, profesor membiro, ni bang ni ya, profesor membiro, BC zatin, BC kum tunjang he, profesor membiro, profesor membiro macamana? Kagalah ha, atau lewat cemie, intertestamental. Period nanti. Mereka kalau mau intertestamental period dimaksud, jadi lepas itu akan lakukan kumpul dia lah.
ဖယားသခင်နိုင်ငံတော်သတင်းကောင်းစာချုပ်လာတော့မယ်ဆိုလိုတော့ကြည်ညာတယ်။နောင်တရကြလို့နောင်တရကြလို့ဖယားသခင်နိုင်ငံတော်သတင်းတော့နားတော့ရောက်လိမ့်မယ်။ဖယားသခင်တော်နိုင်ငံတော်လာတော့မယ်နောင်တရကြလို့အေလိယကအော်ပြီးတော့နာမှာခရစ်တော်ကလည်းနောင်တရကြလို့ဖယားသခင်နိုင်ငံတော်ငါသေးလာပြီ။
เอไลนะเนกันนั้นสรังไอชิวนั้นสรังไอชิวบันจงเป็นอะไรจังไรปะเทียนเป็นอะไรจังไรแต่มาไทยจังมาบันจงเป็นนะลูกจังมาปะเทียนเป็นนะมักจังมาปะเทียนเป็นนะมักเลนลูกเลยโยฮันนี่ปะเทียนเป็นนะปะเทียนเป็นอะไรจังไรนั้นสรังไอชิวปะเทียนเป็นอะไรจังไรเดะโยฮันน่ะชิมิเยซูนี่นั้นสรังไอชิวปะเทียนเป็นอะไรพอจัง ตั้งเอาตัวจูโจฮันลายอาอัพพอร์ตุสิสุครีวันจงเป็นอะไรพอจังเต็นนองนองใจอาเจ้าโลพยาธิคะแนนงานโนตินุชันโตลาโรเมสิบโลนี่จีนยองฮาร์นิบโลโจญญาบิโลจุยโจบิโลตะเข็นคริสต์อะไรนองใจอาเจ้าโลเลยพยาธิคะแนนงานโนตินุสตงาบิโลเมตูปีเมพยาธิคะแนนงานโนฮาร์เลยซาโชติพเชเดเบกัมทารัสีจุลังอาเบกัมทารุติมิจู ปัจเจียนเป็นนักสาชุสลุลัยเยติบเบกัมทารติมิจูปัจเจียนเป็นนักอะไรมีเบกัมทารสีสาชุเดฮะพยายามตะเคียนงานเราสาชุพเดมีมาลุลัยสาชุโนวิลุลัยสาชุสุดว่าลุลัยสาชุชุดมีมาในงานสาชุกับเราประมาณสองผู้ช่องสานว่าชุดเดนอบิโรอุนุโรเปียนชุดเดลุลัยตะเกียร์เดแต่ไม่ดีลุลัยฮะเด อาศัยด้วยอาศัยไปแล้วไหมปีกับปีไม่ยากเลยดูเรียบร้อยเลยตอนแรกไม่ได้บอกเนาะสาธุเรามาเรียกเลยแต่ไหมดูเรียกไม่ยากอุบอเมริกันเองมาได้บรหัมลิงกวนในวิโรอเมริกันเองมาเจ็ดจุดนี้อ่ะลงลุกขึ้นในสาธุชุดเลยแต่ท่านเสียชาวเซรีมาชุด แต่ท่านเสียชาวเซรีมาอับราฮัมลิงกวนในวิโรอเมริกันชนนี้อาลุงว่าแล้วอับราฮัมเป็นน้องว่าแล้วอับราฮัมเป็นทุสันเลยอับราฮัมแล้วอับราฮัมเป็นทุสันเลยนะคุมาตบบ่าวเลยอับราฮัมมันดีเลยคุมาอับราฮัมแล้วอับราฮัมเป็นสิ่งของอยู่น้องเหรอมั้งอับราฮัมนี่จะเป็นนักตัวเปียอับราฮัมลิงกวนนี่สั่งสั่งเรื่องนักตัวเปียเหรอมั้ง ท่องเสียท่องเสียเลยมาอับราฮัมลิงกวนในมิโรรีดิวันในมิโรอเมริกามาเจ้างูจุนี่อาลุงงูวัวจุนี่อาลุงลุลัยยี่ปีไล่บีเดียลุบีเอียนชดเจ้ามาสู่สาชุชอบมิโรแล้วมาจูรีเดียจีนยาเป็นตะขาเลยดูแลตีตัวเลยพระมลิงก็นอนที่สาชุอาชุลีมินนอนทุ่นดีจังสาเจ้าเดินชอบุสาปอลันนี่ล้มข้อดิ้งจูลูเมย์บอกข้าตุลามันเทียมตุกิมุสาปอลกิข้าสัลลัมันดีไล่ตุมุ In, on, on, in, on, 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 ก็จริงๆมันจะอาทิตย์ที่มีเราอีบาลีลมให้มันดีกว่าสัตว์สุนัขข้าเป็นมีเราจามุสมรรถเลือดเปลี่ยนเดียร์มันนักปอดจะได้ลมตรงนั้นลำยันปนตรงนั้นลำที่อินเดียนช็อปอันมวยเล็กๆทั่วโลกไม่โน่บายบายอันมวยเล็กๆนี่โอเคบายบายดันช็อปอีกันนักเที่ยวเลยสั่งให้เราทันกันต้องเกี่ยวทันเดียร์มวยเลยนะ นี่ต้องนักดีนี่อีนักเราเกี่ยวทันเจริญมาเด็กกำลังไงเราอุ้มนักไงเราในนักบุญริโกลันเดออุ้มทันก็ดีไอ้ขันทันนี่เราชินทันบอลล้อมข้ากระชินทันจังกระชินทันจังท่าดีงาสะเด็ดนะกระดาทันเฮ้กระดาทำไงเรากระดาทำไงอาใครตัวคนที่เราเนี่ยชินทันบอลก็ต้องนั่งกำลังบ้านไงเราเป็นนักการบุญเราเรียนเกี่ยวกับมังกร เช่นเช่นท่านท่านราท่านท่านเสด็จนี่ไปแล้วไปแล้วมั้งกระสุนจังกงนั้นอุ้มไปก่อนอันนุ่มท่านนี้จะข้าจังเนี่ยอันชอบท่านนี้เรียนมาก่อนเลยเรียนก่อนเรียนมวยแล้วอันดับท่านหอยอันนุ่มท่านหอยก่อนข้าที่ข้านุ่มท่านนี้ฟังท่านนี้มีรู้จริงสินะอันบ่อยเลยนะฟังท่านดีดอกตามาตินลูเตอร์คินีเลยดีแต่ท่านกูอยากชอบเสียเลย Martin Luther King
Tongkhazakwa somrula kumriya America ne minak salpol he anjo rilawadi kumza khada mulati ure matenu takhene America ne salbia dekha somrula kum tongkhazakwa somrula kumriya anjo rilawadi zero na sa chujwa rutna an thinwa rutdo Abraham Lincoln is a lot of people and Timnong and Nakalu Dino, Zidan Timlo, Rincol and Timlo, Rindon and Timlo, Shanghai and Timlo, Stone and Homlo. Milot Narian Bokanto and Timlo, Savino on Tim. Milot Timnong Kanto, Saltino on Day. Saltino to dependency. Milot Tino to independent. Both and Nun cannot Tim to Tame, both and Timland, both and Lonan can Tim Dilo. Interdependence. Nemangso. Cuma, kum sekat yang ni, an boleh in umkan in umri kau di. Cuma, nanti lu dah kena jadi I have a dream. Nah, kau mana vision kamu? Nikah dia, ini satu nombor media deh, satu nombor dua deh lah. Kita nak dia lah. Satu nombor dua domain itu kita nak ni lah mak. Kita nak umlo nak mak pandai dah, dia pengen cium kita angkat hati deh. Abraham Lincoln ni lenglet luat na apa yang naik entah. Martin Luther King ni cuma luat na ajinya yang tak cuncun. Sel luat na cimbo yang tak don lama, tak don lama. Yesus Kristus sel luat na cimbo yang tak hai. Zohan ni sel luat na cimbo yang tak hai. Akai kau tu tahu. Bukan saya sedar nak cuman tahui, mana makan ini sedar nak cuman tahui. Luat nak cuman sedang jauh cinta, tak lama sekarang. Luat ni kalau cukup luat nak cumi nunak berhajatkan. Abang Lincoln ni tangkut dia semua beli sedar nak cuman tah. Latar luat kini semua semua orang kumpulkan dia, tinung luat lawe di mana cuman tah. Di bilik tu Johan ni. Bantu pernah arah sana, nampak lihat yang tak, ham dan. Yesus Kristus selalu nak cimi, malam tak hai. Bekam terasal dengan nampak. Atau jodoh, bekam terasal dengan jodoh Yesus nampak ham. Satu tiga cuba kamaru le, tiga le cumi, tiga le cumi. Ari satu ada cukup bilang mah, bila pelajar nengah doa le, cawal nengah doa kita. Zungzal pernah kau terasa halai, zai mana fokus dalam pernah kau terasa halai. Cawal nengah doa di sana bila, betul mah, kesilu melayan nengah doa. Cucu, Yesus ini, acimika, matai ni adian, luk ni adian, mak ni adian. Zohan ni dia, matai ni hin van cung pen nak tong ta dia dia ni, luk ni hin petian pen nak tong ta, mak ni petian pen nak tong ta, Zohan ni petian pen nak tong ta dia dia ni. Jika hin cekat dia mengait yang dalam petir sol, matai Judah mesi Judah mida ikut cakap mu. Juda ni matai le mak mak tu mesti semu Zohan. Matai le Zohan ni juda mesti Zohan ni petian penda atyali. Lukisan tan mesti petian penda atyali. Paul ni Paul tu juda mesti nain zentan mesti nampu bisa petian penda macam petian penda. Jadika babaca kandil tika hen kospelari lomi tempitu repcian jongsul lomang. Ni ni lai jangan kau tika repcian jongsul lomang ini. Lai jangan tu repcian jongsul lomang aton tuk cain lai mikrifa anroh tuk anroh tuk. Ziron anroh tuk repcian jongsul lomang apa cain silawin aham bundon atayan kau cain. Aham pikam bundalun atayan kau tika cain. Sampun lo tegol mihatun tegol aja, mangku bolhi. Lo tolong
pain zor ki mu tua ba bia pha chang de na ki lo tua lon tham mun lon jing lo win an a tai ji ki poe san ton de ge a we dai an tua ya zor de pe ni ga ya sung di ya thao de wa ma ki tham mun lo thai ta lo ko mi na ni ji dan tua a fe lo mi ni mun an than na ma e re cha chu de van chung pen na thong tha se lo pa zo ma thong tha se lo Betsy Nami be cast for funny reptian ladies. Betsy Nami so, Penna Dom, Penna Gay, Dom, Betsy Nami. Betsy Nami so, Ni Manum Bigni Na Arjun Timile, Ni Manum Bigni Arjun Timbabatami, Miran Holland in the last days, Timile, in the last day, you know. Now Sondo Kala Night, Surehane. Now Sondo Ni Nai, Tino. Now Sondo Kala Jansarima, now Sondo Kala, Swissakalone, now Sondo Ni, Swissakalone, she there. The Jambaika, now Sondo Kala. Now Sondo Kala, Jango, Shimade, Signor, Shindoga, Simpolu, Ado, and now Sondo Kala, Jango, Biore. Now, Sondo Ni, John Del Cazaro, Kirkigo, Juana, we are Tayasi, me new, now Sondo Ni Locoli. Now, Sondo Kala, Dimito, Niman, Bigne Dimito, Paul, Luke, Matale, Johan, is so creep. Tong Ta Chimney, a duhin of Sondo Kala, seeing. Here Chimmy, no one can take down here at the Mika, Niman, Bigne, this, Tazing and John Lamo. 他已经就这个状态他已经就老是那个了他装起来你就老是那个盆满地了他比他拖得为母今天要是拿的呢阿文中选的对那三兄弟这么样很多不所以那片要没他已经就啊是要就他应该装他的没困个后来他应该能够错比别来母就拿的那没困没没那片哎没困我啊皮下次那就下路下的 Now, Sondo Kala, Shimate, Sinohan, Sinuka, Simpolu, Dore, Gongkin Nangando, Payanda Kin Nangando, Bemashi, the day, Sulemikumo. Zisukan Hal, Kogada, Yan Halmika, Tiding Han Zong Lai, at the Jotan Nero Vita Sonsa, after Balago of Chandai, what was Sondo Sachin Alina, Jopi, Sondabuyan, Sakalai Bade.